အားလုံးပဲမင်္ဂလာပါခင်ဗျာဖိုကွာလီနီးပညာနေမိတ်ဆွေအားလုံးပြန်လည်ကြိုဆိုပါရခင်ဗျာဟုတ်ကဲ့ကျွန်တော်ဒီနေ့မျှဝေတက်ဆက်ပေးမှာတော့ဒီမှာ Redmi Note 12 Pro ပေါ့နော်unboxing လုပ်တယ်ပြောမလား review ပေးတယ်ပြောမလားပေါ့ဗျာဘာဖြစ်ပါကျွန်တော် Redmi Note 12အကြောင်းလေးကိုမိတ်ဆွေများကိုကျွန်တော်မျှဝေပေးမှာဖြစ်ပါတယ်အဲ့တော့ Redmi Note 12ဟာ Note 12 Pro ရဲ့ Note 12 Pro Plus ရဲ့ Turbo ရဲ့ဆိုပြီးတော့၄မျိုးရှိပါတယ် RAM တော့ RAM 128ရဲ့ RAM 8 256ရဲ့run 12 2x6 ရဲ့ဆိုပြီးတော့လာတယ်ပေါ့နော်ဟို128 GB ရဲ့ဟို258ရဲ့ပေါ့နော်256 GB ပဲဆိုပြီးတော့ကျွန်တော်တို့တွေလာပါတယ်ဒီကောင်လေးကတော့ကျွန်တော်ဟောပေါ့နော် run 12ပေါ့နော် run 12 256ပဲဖြစ်ပါတယ် run အမြင့်ဆုံးပဲပေါ့နော် run အမြင့်ဆုံးပဲ Redmi Note 12 Pro ပေါ့နော် 5G ဖြစ်ပါတယ်ဟုတ်ကဲ့Note 12တော့ 4G လေးလာတယ်5G လေးလာပါတယ်ဒီကောင်လေးတော့ Note 12 Pro 5G RAM 12 256ပေါ့နော်အဲ့တော့ကျွန်တော်တို့တွေတစ်ချက်ဖွင့်ကြည့်မယ်ကျွန်တော်တို့တစ်ခေါက်ဖွင့်ပြီးသားပေါ့နော်ဒါမစ်စမြောင်းကျွန်တော်ဒီ Note 12ရဲ့အကြောင်းလေးနဲ့အာသာချက်အကြောင်းလေးတွေကျွန်တော်မြောက်ပေးမှာဖြစ်ပါတယ် Sense Law လေးတွေရဲ့အဲ့တော့ဒီမှာလည်းသူ့ရဲ့ကုတ်လေးပါတယ်โอเคသူ့ရဲ့ဒီမှာပေါ့နော်သူရဲ့ IMEI ရလေးတွေ256 GB ပေါ့နော် RAM 12ပေါ့နော် Okay အဲ့တော့ဖုန်းလေးကတော့ကျွန်တော်ကာဗာတစ်ခါလေးတက်ခိုင်းထားလိုက်တယ်ဆိုတော့ကာဗာတော့တက်ပြီးသွားပြီ Okay အဲ့တော့ဖုန်းလေးမကြည့်ခင်သူရဲ့အပင်ကျွန်တော်စမ်းကြည့်တာ69 W အားရ share ပဲတကယ်မိနစ်40 0 to 100% ကိုကျွန်တော်တို့တွေမိနစ်40ကွက်တိသွင်းရတယ်ဗျ38မိနစ်လောက်တော့ကြာတယ်မိနစ်40ဆိုတော့လေမိနစ်40ကွက်တိသွင်းရတယ်0 to 100% ပြည့်ဖို့အတွက်မိနစ်40ပဲကြာတယ်ဖက်ချခြင်းတရားရခိုင်တော့အလုံးလုံးတယ်တကယ်မိုက်တယ်ခေါင်းရလည်းအနစ်ကြီးပဲအဲ့ဒါသူအော်ကျိုးလေးပေါ့နော်โอเคအဲ့ဆိုလို့ရှိရင်တော့โอเคဒါဆိုရင်ကျွန်တော်တစ်ချက်ဖုန်းလေးကိုပဲတစ်ချက်ကြည့်လိုက်မယ်နော်အဲ့တော့ဒီကောင်၄မျိုးရှိတဲ့ထဲမှာကျွန်တော် Note 12ရဲ့ Note 12 Pro Plus ရဲ့Note 12 Turbo ရဲ့ပေါ့နော် Note 12ရဲ့ Note 12 Pro ရဲ့ Note 12 Pro Plus ရဲ့ Turbo ရဲ့ဆိုပြီးရှိပါတယ်အဲ့တော့၄မျိုးထဲမှာဒီကောင်လေးတော့ Note 12 Pro ပေါ့နော် Note 12 Pro မှာ RAM အမြင့်ဆုံးဖြစ်တယ်ဒီကောင်ကတော့ဟို official global change ကြမလို့ဘူးကျွန်တော်တို့တွေ Google base ပါတဲ့အတွက်ကြောင့်မို့ Google အတွက်စိတ်ပူစရာမလိုဘူး Google base အုံပြီးသုံးလို့ရတယ်အဆင်ပြေတယ်ပေါ့နော်ကျွန်တော် Google နဲ့ပတ်သက်ပြီးစမ်းကြည့်တာတော်တော်အဆင်ပြေတယ်သူရဲ့ Amaya version 73ပေါ့နော်ခု14ပေါ်နေတာကိုလည်း update လုပ်လို့ရတယ်ကျွန်တော်လောဆယ်မလုပ်သေးဘူးနော်ဒီမှာကျွန်တော်တခုသတိထားမိလိုက်လေးရှိတယ်နောက်ပိုင်းပေါ့နော်နောက်ပိုင်းသူ run တွေကိုဒါမျိုးလေးလာပါတယ်12 plus 3.0 ဆိုပြီးလာတယ်เนาะတချို့ဟာတွေလည်း 6.5 ဆိုပြီးအဲ့လို run လေးတွေကိုသူအဲ့လိုခွဲပြီးတော့လာတယ်မနော်ကျွန်တော်လည်းအစတော့ဟာ run ဘလို့ပါလေ12 အပေါင်း 3.0 ဆိုတော့သူ့ရဲ့ original တွေအတိုင်းအဲ့လိုလာတယ်ပေါ့နော်ပြီးရင်ကျွန်တော်တို့တွေဒီမှာတခုသတိထားမှာကျွန်တော်တို့ဒီမှာပေါ့ဒီမှာ 5G ဆိုပြီးပါပါတယ်ဒီမှာ 5G ဆိုပြီးပါတယ်ဒီဟာလေးကလည်းသူ့ရဲ့ official ဖြစ်ကြောင်းပေါ့နော် official ဖြစ်ကြောင်းတချို့လည်းဒီညာလေးမှာအဲ့လိုဘားကုတ်လေးမပါတတ်ဘူးဗျဒီဘားကုတ်လေးတွေပါရင်ပိုကောင်းပါတယ်ဘားကုတ်လေးတွေပါလာကိုတစ်ချက်ရွေးယူတင်ပါတယ်နော်ကျွန်တော်တို့ရဲ့ Wi-Fi line ဆွဲရလေးလည်းတစ်ချက်ကျွန်တော်စမ်းသုံးကြည့်မယ်ပေါ့နော်
line ဆွဲလဲမိုက်တယ်လောဆယ်ကျွန်တော် line နဲ့မှာတိန်တော့ line အမြင့်ဆုံးဖြစ်နေနော်ဟိုမိုင်တက်မှာ 4G ပဲရတာတိန်တော့ 4.5 တောင်ရရနော်ကျွန်တော်ခုမှတိန်တော့ 4.5 အပြည့်တက်ပါတယ်80နဲ့ကိုတက်ပါတယ်နော်ဒါပေမဲ့တိန်တော့ 4.5 အပြည့်တက်တယ်မိုင်တက်က 4G ပါပဲ Audio ကတော့နည်းနည်းလေးဒီမှာဒီနေရာမှာ line နဲ့ကြာနေအောင်တွေ့ရတယ်4တောင်မပြည့်ခြင်းပေါ့နော် Audio ကတော့ Okay install Wi-Fi download ဆွဲတာလဲမိုက်တယ် Wi-Fi ကိုဆွဲပေးရတယ်တကယ်မြင်တယ်အဲ့တော့ဒီကောင်လေးကိုခြုံငုံပြောလို့ရှိရင်ကင်မရာပိုင်းကလည်းအားလုံးတည်တိုင်းမဲ့ 50MB ဒါပေမဲ့ဟိုသူ့ထက်ကင်မရာပိုကောင်းတာကတော့ဟွာပိုကောင်းတယ်ဗျ Pro Plus ကကင်မရာပိုကောင်းတယ်ဒါပေမဲ့အနောက်ဒီဇိုင်းပိုင်းကိုကျွန်တော်သိမကြိုက်လို့မယူတာပေါ့နော်ဈေးကလည်းတိတ်မကွာဘူး9000စီပဲကွာတယ်ပေါ့နော်9000စီပဲကွာတယ်Pro Plus က9000များတယ်ပေါ့နော်ဒီကောင်ကတော့9သိန်း2000ပေါ့နော်9သိန်း2000ဆိုပါတော့နော်9သိန်း2500ဆိုပါတော့အဲ့တော့ဒီကောင်လေးတကယ်လို့9သိန်းဝန်းကျင်နဲ့ run ထွဲနဲ့ဒီ gig ကလည်းအများဆုံး gig ကလည်းတော်တော်မိုက်တယ် run ထွဲလဲရမယ်ဒီ9သိန်းဝန်းကျင်နဲ့ဒီဖုန်းကတကယ်သုံးပြောတယ်တကယ်ကင်ပြောတယ် gain နဲ့တကယ်မိုက်တယ်ကျွန်တော်ပကြီးစော့ကြည့်တာတကယ်မိုက်တယ်ပကြီးလဲဆင်ပြေတယ်မိုးစား mobile lens ကတော့ပြောနေစမ်းတော့မလိုပါဘူးတကယ်မိုက်ပါတယ် Okay ဒါဆိုလို့ရှိရင်ကျွန်တော်ဒီ note 12 pro လို့ note 12 pro လေးကိုကျွန်တော်unboxing မှပြောမလား review ပဲပြောမလားကျွန်တော်ပြပေးတယ်ကျွန်တော်မိတ်ဆွေများ9သိန်းဝန်းကျင်နဲ့ဈေးကြိုက်မယ်ဆိုရင်ဒီကောင်ဝယ်တင်နေဆိုတဲ့အကြောင်းလေးကိုကျွန်တော်ပြလို့ပါတယ်တကယ်လို့ကိုကတယောက်သေးတက်လက်သေးဂျီရှေကြိုက်မယ်ဆိုရင်တော့ official showroom တွေမှာpackage ဖောက်စေခြင်းနဲ့ကိုကမဟုတ်ဘူး game မျိုးကိုက model အသစ်ပေါ်ထပ်ပြီးကြိုင်ခြင်းနဲ့ဟိုဘောကြိုင်ခြင်းဒီဘောကြိုင်ခြင်းနဲ့ဆိုလို့ရှိရင်တော့ second ဆိုင်မှာဝယ်ပေါ့နော်ဒါတော့ကျွန်တော်ကြံပေးတာမှမမေ့ဆိုလို့အဆင်ပြေလို့ပေါ့နော်second နဲ့အသစ်နဲ့ကျွန်တော်လိုက်မေးကြည့်တာဈေးကလည်းမကွာဘူးတသိန်းလောက်ပဲကွာတယ်ဒါနဲ့ကျွန်တော်ရဲ့ package မဲ့ဖောက်လိုက်ပါတယ် okay ကြည့်ရှုနားဆင်မိတဲ့အားလုံးကိုထူးကျေးဇူးတင်ပါတယ်မမေ့ဆိုတော့အခုဒီဖုန်းကိုင်နေလို့ရှိရင်လည်းကျွန်တော်အောက်မှာ comment လေးဝင်မှပေးခဲ့ပါအောင်အားသာခြင်းအားနည်းချက်လေးကျွန်တော်စမ်းကြည့်ရတဲ့လောက်တော့တကယ်ဂိမ်းဆိုတာမိုက်တယ်ဟိုကင်မရာနိုင်မှုတွေပါတယ်မစိုးဘူးပေါ့နော်တကယ် share လမ်းတယ် okay ဒါဆိုရင်ဒီလောက်ဆိုရင်အဆင်ပြေလောက်ပြီဟုတ်ကဲ့ကြည့်ရှုနားဆင်နေမိတ်ဆွေအားလုံးထူးပဲကျေးဇူးတင်ပါတယ်ကဲနောက်ရက်တွေမှာပြန်တွေ့ကြမယ်ဗျာ